င်းစည်းလွှာဆိုတာပါလေမင်းစည်းလွှာဆိုတာတဘာဝအရင်းမြစ်တစ်ခုဖြစ်ပြီးသူ့ရဲ့မျက်နှာပြင်ပေါ်မှာဓာတ်တုအဆိုင်ခဲတွေတဘာဝမြေဆွေတွေအရေးတွေနဲ့အငွေ့တွေလှုပ်ရှားချင်တန်တရှိနေတဲ့တဘာဝအရင်းမြစ်တစ်ခုဖြစ်ပါတယ်ပဝင်းကျဲအခြေအနေတွေထဲမှာကကြီးအပင်များတရိစံများရေညှိပင်များဘက်တီးရီးယားအနုဇီဝသက်ရှိများနဲ့ပိုများ